ARD ဆေးတောင်းနေရတဲ့သူတွေကိုနေထိုင်ရာမျိုးနဲ့အနည်းဆုံးတွေမှာပဲဆေးထုတ်ပေးဖို့စီစဉ်လိုက်တဲ့အတွက်အခက်အခဲတွေကြုံနေရတယ်လို့ HIV ကူးစက်ခံရသူတွေကိုအကူအညီပေးနေတဲ့အဖွဲ့အစည်းတွေကပြောပါတယ်ဥပိုင်စိုးသတင်းပေးပို့ထားပါတယ်ရှင်HIV ကူးစက်ခံရပြီး ARD ဆေးတောင်းနေရသူတွေကိုပိုပြီးလွယ်ကူစေဖို့အတွက်သူတို့နေထိုင်ရာမျိုးနယ်တွေမှာဆေးထုတ်ပေးနေပေမဲ့လာမယူသူတွေရှိနေတာပါလက်ရှိအချိန်ထိခွဲခြားဆက်ဆံခံနေရတဲ့အတွက် HIV ပိုကူးစက်ခံရသူတွေဟာလူသိမခံကျင်ကြလို့ဖြစ်ပါတယ်နေဒီသားဆိုတာမျိုးနယ်ကျင်းတဲ့အတွက်သူတို့သိသွားရင်သူတို့ရဲ့ဒီသူတို့တူတူယောက်တယ်မဟုတ်သူမိသားစုပါကျင်ဖယ်ခံရမယ့်အနေအထားမျိုးတွေရှိတယ်အဲ့တော့ခါကြတော့သူတို့အနေနဲ့ကသူတို့ဒေတာမှယူဖို့ကတချို့ကယူကိုမယူရဲကြတာအဲ့လိုမျိုးတွေရှိတယ်အဲ့တော့အဲ့လိုမယူရဲတဲ့အတွက်တချို့ကအခုဆိုရင်ပြန်လာမပြတာတွေရှိတယ်ပြန်လာမပြတော့ဘူးဈေးတောက်ပြက်ကွက်တာလေအဲ့လိုမျိုးတွေဖြစ်လာကြတယ်ဒီဈေးတောက်ပြက်ကွက်လာကြလာပြီဆိုရင်သူက HIV နဲ့ AI တွေရဲ့ယောဂအဆင့်ကိုရောက်သွားမှာပေါ့နော်မန္တလေးတိုင်းက ARD ဈေးတောက်နေသူရဲ့သုံးဖို့တဘောလောက်ကနေရရဖြစ်ပါတယ်ARD ဆေးတောက်နေရင်ပုံမှန်တောက်ဖို့ကိုခံအားနဲ့အခြေအနေတွေကိုပုံမှန်စစ်ဆေးဖို့လိုအပ်ပြီးဆေးတောက်ပြက်ကွက်ခဲ့ရင်ပိုပြီးအဆင့်မြင့်တဲ့ဆေးတွေကိုတောက်ရမှာပါဟိုကျွန်တော်တို့မန္တလေးမှာကျွန်တော်ဆေးပြီးရဆိုလို့ရှိရင်တခြားနယ်တွေကလာယူကြတယ်လာယူကြတဲ့ခါကျတော့စစချင်းကျွန်တော်တို့တွေကပြောတာကျတော့ကျွန်တော်တို့ခီးစေးမတက်နိုင်သွားလာခက်ခဲရဆိုတဲ့ခါကျတော့အခုကျတော့ကျွန်တော်ဒီစင်ထရိုက်ဆိုတဲ့ဟာခွဲပေးတယ်decentralized ဆိုတော့ခွဲပြီးတဲ့အခါကျတော့ decentralized မှာလည်းနောက်တော့ပြဿနာဘာထပ်ဖြစ်လဲဆိုတော့ကိုယ့်နေရာကိုယ့်ဒေတာမှာတော့ဆေးမထုတ်ချင်ကြအောင်အဲ့ချိန်ညလို့ရှိရင် DPP ကဘာများထပ်ဘာဆက်ဖြစ်လာနိုင်တယ်လဲဆိုလို့ရှိရင်တို့တွေဒီဆေးမတိုးတဲ့ဟာတွေဖြစ်လာနိုင်တယ်နောက်ပြီးဒီဆေးနဲ့မရတော့ဆိုနောက်ဆေးတစ်မျိုးထပ်ပြောင်းလာတော့ဖြစ်လာနိုင်တယ်ကောဆေးတမိုးတွေကလည်းကြီးလာမယ်ပေါ့နော်အလူရှင်လူထားတဲ့ဆေးတွေကလည်းနှစ်လိုင်းပဲရှိရတဲ့ပထမလိုင်းနဲ့ဒုတိယလိုင်းရောက်ပါဒုတိယလိုင်းနဲ့ကျွန်တော်တို့တတိယလိုင်းရှေ့ဖို့ဆိုရလဲလွယ်လွယ်မှွေနေထားနဲ့မလွယ်သလိုလူတဲ့လူရှင်ဖက်ကလည်းမလွယ်ဘူးပေါ့နော်ယူရလူတွက်ကလည်းအဲ့လိုမျိုး information တွေရနိုင်ဖို့တော့တော်တော်လေးလိုအပ်ပါသေးတယ်ဒီလူတက်မှတင် counseling ပေးတာမဟုတ်ဘူးလူဟောင်းတွေကိုလည်းပြန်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  counseling ပေးတာမျိုးဒီဆေးအကြောင်းကိုပြောပြတာမျိုးတော်တော်လေးလိုအပ်တဲ့ဟာလေးကိုဟိုညှိနှိုင်းပေးတဲ့ဟာလိုမျိုးလည်းအဲ့လိုမျိုးလုပ်ပေးစေချင်တယ်လို့တော့ကျွန်တော်ယူဆတယ်ခုကကြာစင်းမှုကုသယောဂနဲ့ကာလာသာယောဂတိုက်ဖြစ်ရေးအထက်မြန်မာပြည်စီမံကိန်းတာဝန်ခံဆရာဝန်ကြီးဒေါက်တာတန်းဝင်းရတော့ဒီလိုနယ်မျိုးတွေကိုဆေးမပေးခင်အစင်ပြေမပြေကိုမေးမြန်းပြီးမှခွဲပေးတာပါလို့ DVB ကိုပြောပါတယ်။ကုလသမဂ္ဂဆွေးနွေးရေးအရ2014ခုနှစ်ကမြန်မာနိုင်ငံမှာ HIV နဲ့နေထိုင်သူ 2,100 ကျော်ရှိပြီး ARD ဆေးတောက်သုံးနေသူ 8,000 ခွဲကျော်ရှိပါတယ်ခင်ဗျာ။ကျွန်တော်ပိုင်ဆိုးပါ